ပြည်ထဲမှာမိုဘိုင်းဖုန်းနဲ့အင်တာနက်အသုံးပြုသူတွေဟာလစဉ် 8,000 ဝန်းကျင်ခန့်တိုးပွားလျက်ရှိတယ်လို့မြန်မာဆက်သွယ်ရေးလုပ်ငန်းကသိရပါဗျ။လက်ရှိမှာဖုန်းအင်တာနက်အသုံးပြုသူစုစုပေါင်း 26 သိန်းကျော်ရှိလာပြီး GSM ဖုန်းနဲ့အသုံးပြုသူမှာအများဆုံးဖြစ်တယ်လို့သိရပါဗျ။မြန်မာဆက်သွယ်ရေးလုပ်ငန်းကတာဝန်ရှိသူတို့ကတစ်လကိုဖုန်းစင်ကတ်3သိန်းခွဲခန့်ချထားပေးနေတာဖြစ်တဲ့အတွက်ရောင်းပေးတဲ့ဖုန်းရေအတွက်ရဲ့20ရာခိုင်နှုန်း25ရာခိုင်နှုန်းခန့်အင်တာနက်သုံးကြတဲ့သဘောမှရှိပါတယ်လို့ပြောပါဗျ။ဖုန်းနဲ့အင်တာနက်အသုံးပြုသူစုစုပေါင်း 26 သိန်းကျော်မှာ GSM ဖုန်းနဲ့အသုံးပြုမှုမှာ 1.8 တန်းကျော် WCDMA ဖုန်းနဲ့အသုံးပြုသူ 3 သိန်းကျော် CDMA 800 CDMA 800 MEC နဲ့အသုံးပြုသူစုစုပေါင်း 6,800 ဝန်းကျင်ရှိတယ်လို့ပြီးခဲ့တဲ့ April လကုန်အထိစည်ရင်းနေရသိရပါဗျ။ ADSL နဲ့ Fiber Internet Line နဲ့ချိတ်ဆက်အသုံးပြုသူမှာ 3 သိန်းကျော်ခန့်ရှိတာဖြစ်ပါတယ်။